လာပြီးတင်ဆက်ပေးမှာကတော့ပြည်ရင်းကကုမ္ပဏီလုပ်ငန်းတွေအောင်မြင်စေဖို့အတွက်လူဆောင်အရှင်ချင်းနဲ့ဈေးကွက်စည်းဝေးရေးချဲ့ထွေမှုတွေလိုအပ်တဲ့တဲ့ရင်ကိုတင်ဆက်ပေးချင်ပါတယ်။ပြည်ရင်းကကုမ္ပဏီလုပ်ငန်းတွေအောင်မြင်စေဖို့အတွက်လူဆောင်အရှင်ချင်းနဲ့ဈေးကွက်စည်းဝေးရေးချဲ့ထွေမှုတွေလိုအပ်နေရလို့စက်တင်ဘာလ3ရက်က UMS CCI မှာပြုလုပ်တဲ့ပြည်ရင်းကုမ္ပဏီများအနေနဲ့လူဆောင်အရှင်ချင်းပြန်ပဈေးကွက်ရှာဖွေမှုတွေနဲ့ပတ်သက်တဲ့ဟောပြောဆွေးနွေးပွဲမှာတည်ရပါတယ်။ရှင်လလိုက်အောင်ကဆက်လက်တင်ဆက်ပေးမှာပါ။ဒီဟောပြောဆွေးနွေးပွဲမှာပြည်ရင်းကုမ္ပဏီတွေအနေနဲ့စီးပွားရေးအခွင့်အလမ်းစီးပွားရေးဈေးကွက်အသိပညာဝန်ထမ်းစီမံခန့်ခွဲမှုစတာတွေနဲ့ပတ်သက်ပြီးဆွေးနွေးကြတာဖြစ်ပါတယ်။စုံတီထွင်လုပ်ငန်းရှင်တွေအနေနဲ့ကုမ္ပဏီတွေကိုဖွံ့ဖြိုးတိုးတက်စေဖို့အပြင်အမြဲတည်ရှိနေအောင်အားစိုက်မှုတွေပြုလုပ်မှသာကုမ္ပဏီရဲ့အောင်မြင်မှုကိုထိန်းသိမ်းနိုင်မှာဖြစ်လို့လူဆိုဟာအရင်အမြင့်နဲ့ဈေးကွက်စီးပွားရေးကောင်းမွန်ခြင်းတွေကသာကုမ္ပဏီတွေရဲ့အောင်မြင်မှုကိုထိန်းသိမ်းနိုင်မှာဖြစ်တယ်လို့သိရပါတယ်။ကုမ္ပဏီဘက်ကလည်းဝန်ထမ်းရေးရနဲ့ပတ်သက်ပြီးတော့ criteria ပေါ့နော်ဘယ်ပိုင်းဘယ်ပိုင်းအနေနဲ့ပတ်သက်ပြီးရေရှင်းပြေးွားတဲ့သူတွေရှိတယ်။အဲ့တော့တစ်ဖက်ကလည်းဒီတိုင်းပဲဒီအလုပ်မှလည်းဟိုပေါ့ဆွမ်းရေးပြေးွားတဲ့သူတွေရှိတယ်။အဲ့ဒီနှစ်ခုရဲ့အကြာမှာဆရာကဟိုပေါ့ညီအောင်တော့စဉ်းစားပေးရမှာဖြစ်ပါတယ်။အဲ့တော့တစ်ဖက်ကလည်းကျွမ်းကျင်တဲ့သူတွေရှိတယ်။တိုးတော့လည်းတစ်ဖက်ကလည်းဒီကုမ္ပဏီဘက်ကလိုအပ်ချက်ရှိမယ်ဆိုတော့ဒီနှစ်ခုကိုဟိုပေါ့ match ပေါ့နော်ဆရာတို့စဉ်းစားလာတော့ဒီလိုအပ်တဲ့ scale ပိုင်းတွေလည်းဆရာတို့တချို့လည်းဒီတိုင်းပဲဟို ready နဲ့ဖြစ်တဲ့သူတွေရှိမယ်။တချို့လည်းဆရာကပြန်ပြီးတော့ဖြည့်ပြီးတော့မှဟိုဆရာကဟိုပေါ့နော် scale တွေတိုးတက်အောင်ဆောင်ရွက်ပေးရမယ့်ခါလေးလည်းရှိမယ်။ဆိုတော့ဒီနှစ်ခုကိုဆရိုတာဟိုကုမ္ပဏီဘက်ကလိုအပ်ချက်ဒီဘက်ကဝန်ထမ်းတွေဘက်ကလိုအပ်ချက်ဒီနှစ်ခုကိုဆရိုကနေမျှပြီးတော့စဉ်းစားလိုက်မယ်ဆိုရင်တော့ကုမ္ပဏီတွေမှာတိုးတက်လာမှာဖြစ်ပါတော့မြန်မာနိုင်ငံအတွင်းမှာစီးပွားရေးတိုးတက်လာတာနဲ့အမျှကုမ္ပဏီတွေမှာတွေ့ကြုံနေရတဲ့အခက်အခဲတွေအသေးစားအလက်စားလုပ်ငန်းရှင်တွေအနေနဲ့ပြင်ပဈေးကွက်ရှာဖွေခြင်းတွေကိုဟောပြောခဲ့တာဖြစ်ပါတယ်ကုမ္ပဏီတွေအနေနဲ့လူဆောင်အရင်းအမြစ်စီမံမှုဈေးကွက်အသစ်ရှာဖွေမှုတွေနဲ့ပတ်သက်ပြီးအဆင်ပြေမှုတွေကြုံတွေ့နေရတာဖြစ်လို့အပြောင်းအလဲတွေလိုအပ်တယ်လို့လည်းသိရပါတယ်လူသားရင်းမြစ်ဆိုတာလုပ်ငန်းထဲမှာဆိုရင်ဘာလဲဆိုတော့ဝန်ထမ်းတွေကိုပဲကုစားပြူတာလေအဲ့တော့လုပ်ငန်းထဲမှာမှန်ကန်တဲ့ဟိုပါဗော the right person ကိုမှန်ကန်စွာရွေးချယ်တတ်ဖို့ကအရေးကြီးတယ်နောက်တစ်ခုကအဲ့ဒီရွေးချယ်ပြီးသားဝန်ထမ်းနဲ့အခုဒီ business owners နဲ့ပေါ့နော်ပိုင်ရှင်နဲ့ကြားမှာလဲကောင်းမွန်တဲ့ relationship တစ်ခုဖန်တီးထားဖို့ကအရန်ကိုအရေးကြီးပါတယ်အဲ့ဒီမှာမှသာလုပ်ငန်းရဲ့ရေရှည်အောင်မြင်မှုကိုsustainable ပေါ့နော်အမခံနိုင်မှာဖြစ်ပါတယ်အားကြောင့်မို့ဒီ human resource management ကအရန်ကိုအရေးကြီးတယ်လို့တော့အမထင်တယ်ဟောပြောဆွေးနွေးပွဲကိုဖိတ်ကြားထားတဲ့ကုမ္ပဏီပေါင်း100ကျော်မှတာဝန်ရှိသူတွေအပြင် HR ပညာရပ်နဲ့ပတ်သက်ပြီးတာဝန်ရှိသူတွေစိတ်ဝင်စားသူတွေလည်းတက်ရောက်ခဲ့ကြရလို့သိရပါဗျာ။ကျွန်မရှင်းလင်းလိုက်အောင်ပါ။